အားလုံးပဲမင်္ဂလာပါခင်ဗျာ Free Study Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တကယ်ချင်းတွေကိုမျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ကွန်ပျူတာသမားတိုင်းပေါ့နော်ကွန်ပျူတာသမားတွေအတွက်ပေါ့နော်ကျွန်တော်တို့မိမိရဲ့ကွန်ပျူတာကို recording လုပ်လို့ရတဲ့ software တစ်ခုလေးနဲ့မိတ်ဆက်ပေးခြင်းပါတယ်အဲ့ဒီ software လေးကိုလည်းကျွန်တော်အခုချိန်မှာအသုံးပြုနေဖြစ်ပါတယ်အသုံးပြုရတာအရန်အဆင်ပြေတဲ့အတွက်ပြန်လည်မျှဝေခြင်းဖြစ်ပါတယ်အဲ့ဒီ software လေးကတော့ Badicam software လေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီခိုင်လေးကိုတ िश အားပေးနေတဲ့တင်ကြများခင်ဗျာကျွန်တော်ဒီ channel ကို subscribe လေးတစ်ချက်နှိပ်ထားပေးပါခင်ဗျာနမတလေးဒီနေ့ကြည့်ခွင့်လိုက်တဲ့အခါမှာnew film မှာ update နဲ့နေပြရမှာဖြစ်ပါတယ်ခင်ဗျာဟုတ်ပါခင်ဗျာကျွန်တော်တို့ဒီ software လေးပေါ့နော်ဒီ software လေး Badicam ဒီမှာ Badicam software လေးပါပဲဒီ software link ကိုလည်းကျွန်တော် video file အောက်မှာရှာပေးထားပါမယ်ခင်ဗျာတကယ်ချင်းတွေအသုံးပြုရအောင်ပေါ့နော်ဒီ software ကိုဖွင့်လိုက်ပြီဆိုရင်တော့ကျွန်တော်တို့ဒီမှာဒီလိုလေးပေါ့နော်ကျွန်တော်တို့ဒီလိုမျက်နှာပြင်အခြေနဲ့ဒီလိုမြင်တွေ့ရမှာဖြစ်ပါတယ်တကယ်လို့ဒီကောင်လေးကိုကျွန်တော်တို့ရှုံးကျင်တယ်ဆိုရင်ဒီအပေါ်ကောင်းသားလေးကိုကလေးနှစ်ချက်လုပ်လိုက်လို့ရှိရင်တော့ကျွန်တော်တို့ဒီလိုပြန်ကျုံသွားမှာဖြစ်ပါတယ်ပြန်ချက်ကျင်တယ်ဆိုရင်ဒီတိုင်းလုပ်ထားလို့ရပါတယ်တော့ဒီမှာ home အနေနဲ့တော့ home ကျွန်တော် home အနေနဲ့ဆိုရင်ကျွန်တော်တို့ဒီမှာ capture ပါမယ် video ပါမယ် image ပါမယ်ပေါ့နော်ဒီမှာ screen recording ပေါ့နော်ကျွန်တော်တို့ဒီမှာ store လို့ရှင်လည်းဒီက store လုပ်လို့ရတယ်ဒီမှာ record store ပေါ့နော်ဒီမှာ F7 keyboard ကနေ F7 ကိုနှိပ်လိုက်လို့ရှိရင်တော့ကျွန်တော်တို့ record လုပ်မယ်ရိုက်ချင်လို့ရှိရင်လည်းကျွန်တော်တို့ F7 နဲ့ကျွန်တော်တို့ရိုက်လိုက်လို့ရတယ်ကျွန်တော်တို့ image capture ကျွန်တော်တို့ပုံတွေပါတယ်ကိုတက်ပုံရိုက်ရှင်နေဆိုရင်ကျွန်တော်တို့ဒီမှာ F7 နဲ့ window ကနေ F7 F11 နဲ့ကျွန်တော်တို့တက်ပုံရိုက်လို့ရပါတယ်ခင်ဗျာကျွန်တော်ဒီမှာ video ကြတော့ကျွန်တော်ဒီမှာ record store okay ပေါ့နော်ဒါ7 record လုပ်ရင်လည်းကျွန်တော်တို့ F7 ကို F12 ကိုနှိပ်လိုက်လို့ရှိရင်တော့ကျွန်တော်သူ record လုပ်မှာပဲပြန်ရိုက်ရှင်လို့ရှိရင်လည်း F12 ကိုနှိပ်လိုက်လို့ရှိရင်သူရိုက်တော့မှာပဲပေါ့နော်ဒီမှာကြတော့ကျွန်တော်တို့ show mouse cursor ပေါ့နော်ကျွန်တော်ဒီ mouse ရဲ့ဒီ cursor ကိုကျွန်တော်တို့ပေါ်ပြခြင်းနဲ့ရှိဆိုရင်ဒီနားလေးမှာအမှန်ရှိပေးထားလိုက်ပါဒီမှာ demo click effect ကျွန်တော်တို့ဒီကလို့မောင်းနဲ့ကျွန်တော်တို့ဒီ click လုပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီ color အရောင်လေးပေါ်အောင်ပေါ့နော်ဒီမှာအမှန်ရှိလေးဖြုတ်ထားလို့ရှိရင်တော့မပေါ်ဘူးအမှန်ရှိလုပ်ထားလို့ရှိရင်တော့ပေါ်မှာဖြစ်ပါတယ်ဒါကကြတော့ adapt webcam overlay ဆိုတာကကြတော့ကျွန်တော်တို့ဒီ record လုပ်တဲ့အခါကျွန်တော်တို့ရဲ့မျက်နှာပြင်ကိုမြင်အောင်အတွက်ကျွန်တော်တို့နားမှာအမှန်ရှိထားလို့ရှိရင်တော့မြင်တွေ့ရမှာဖြစ်ပါတယ်ဒီကလို့အမှန်ရှိဖြုတ်ထားလို့ရှိရင်တော့မြင်တွေ့ရမှာမဟုတ်ပါဘူးဟုတ်ပြီခင်ဗျာဒါဆိုရင်ကျွန်တော်ဒီအပိုင်းလေးတစ်ချက်ရှင်းပြပါမယ်ဒီမှာကျွန်တော်တို့ဒီမှာ microphone လေးကိုတစ်ချက်နှိပ်မယ်ပြီးလို့ရှိရင်ဒီမှာ sound အတန်ကြတော့ကျွန်တော်တို့ record sound ပေါ့နော်ကျွန်တော်တို့ record လုပ်တဲ့အခါအတန်ဖမ်းမယ်ဆိုရင်ဒီမှာ record sound ကိုကျွန်တော်တို့အမှန်ရရှိပေးထားမယ် sit audio track ဆိုတာကြတော့ကျွန်တော်တို့ရဲ့ဒီ record လုပ်တဲ့အခါကျွန်တော်တို့ရဲ့အတန်ကို auto မိမိရဲ့ computer ထဲမှာတင်ထားချင်လို့ရှိရင်ဒီကောင်လေးကိုအမှန်ရှိပေးထားပါမတင်ထားချင်ဘူးဆိုရင်အမှန်ရှိဖြုတ်ထားပါနော်ဒီနေရာမှာကျွန်တော်တို့ primary sound device ဆိုတဲ့နေရာမှာကျွန်တော်တို့ဒီနေရာမှာ default sound device ကိုကျွန်တော်တို့ထားပေးရမှာဖြစ်ပါတယ်ဒီနေရာမှာ default sound device ကိုထားပေးရမှာဖြစ်ပါတယ်ဒီ secondary sound device microphone ကကြတော့ကျွန်တော်တို့ဒီနေရာမှာ microphone ကိုပဲထားပေးရမယ်တကယ်လို့ဒီနေရာမှာကျွန်တော်ငယ်ချင်းတွေဒီငကြက်တွေပါနေဆိုရင်တော့ကျွန်တော်တို့ speaker ကိုထားပေးရမယ်ကျွန်တော်တို့ဒီနေရာမှာ speaker ဒီငကြက်နဲ့ပါနေမဟုတ်ဘူးပေါ့နော်ဒီအလွတ်ကြီးကျွန်တော်တို့ record လုပ်ရှင်လို့ရှိရင် microphone ကိုထားပေးရမယ် volume အတန်ကိုကြတော့ဒီနေရာမှာမိမိကြိုက်တဲ့လိုထားလို့ရပါတယ်ကျွန်တော်ကတော့ဒီနေရာမှာ80လောက်ပဲထားပါတယ်ဒါကတော့မဟုတ်ပါဘူးဒီလို webcam ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲပေါ့ဒီမှာ adult webcam overlay to video ဒါကကြတော့ကျွန်တော်တို့ဒီမှာအမှန်ရှိထားလို့ရှိရင်ကျွန်တော်တို့ရဲ့မျက်နှာပြင်ကိုဒီ record လုပ်ပေးမှာဖြစ်ပါတယ်တကယ်လို့မလုပ်ရှင်ဘူးဆိုရင်တော့အမှန်ရှိဖြုတ်ထားလိုက်လို့ရပါတယ် mouse ကကြတော့ဒီမှာ mouse effect ကြတော့ show mouse cursor ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာကျွန်တော်တို့ right click တွေကျွန်တော်တို့ click လုပ်တဲ့အခါမှာဒီ effect အနေနဲ့ပြမယ်အတွက်ကျွန်တော်တို့ဒီမှာအမှန်ရှိထားပါတကယ်လို့မပြခြင်းဖြုတ်ထားလို့ရပါတယ်ဖြုတ်ထားလိုက်လို့ရှိရင်တော့ဒီမပြတော့ပါဘူးဒီမှာကျွန်တော်တို့ဒီမှာ arrow မပြတော့ပါဘူးဒီမှာမပြတော့ပါဘူးပြခြင်းဒီမှာအမှန်ရှိလုပ်ထားလိုက်ပါပြီးရ site ကကြတော့ဒီနေရာမှာကိုကြိုက်တယ်လို့ထားလို့ရတယ် site တွေအသေးထားလို့ရတယ်အကြီးထားလို့ရတယ်ကိုကြိုက်တယ်လို့ထားလို့ရတယ်ဒီမှာကြတော့ adjust mouse click effect ကျွန်တော်တို့
ကျွန်တော်တို့ဒီ mouse ကိုကျွန်တော်တို့ right click တွေပါလေလုံးမှာပေါ့နော်ဒီမှာ left click right click တွေပါလေလုံးတဲ့အခါကျွန်တော်တို့အရင်ဒီ color လေးနဲ့ကျွန်တော်တို့ effect လေးတွေထည့်ချင်တယ်ဆိုရင်ဒီမှာမှန်ရှင်းထားပါမထားဘူးဆိုရင်တော့ကျွန်တော်တို့ဘာမှမပေါ်ပါဘူးမှန်ရှင်းထားလို့ရှိရင်တော့ကျွန်တော်တို့ right click ရဲ့ဒီ left click ရဲ့အကုန်လုံးပေါ်မှာဖြစ်ပါတယ်ဒီမှာလည်းကြိုက်တဲ့လောက်ကိုထားခြင်းထားလို့ရတယ်ဒီမှာကျတော့ adapt mouse height effect ပေါ့နော်ဒါကကြတော့ကျွန်တော်ရဲ့ဒီ mouse ရဲ့ဒီ around ပေါ့နော် mouse ရဲ့ around နေရာလေးမှာကျွန်တော်ရဲ့ color ပေါ့နော်အဝါရောင်ထားဒီမှာတော့အဝါရောင်ပေါ့နော်ဒီနေရာမှာလည်းကျွန်တော်50လောက်ထားရင်လည်းရတယ်ကိုကြိုက်တဲ့လောက်ထားလို့ရတယ်ကိုကြိုက်တဲ့လောက်ကိုထားလို့ရတယ်ဒီမှာကျတော့ play mouse click sound while recording ဒါကကြတော့ကျွန်တော်တို့ record လုပ်တဲ့အချိန်မှာ mouse ရဲ့ဒီကျွန်တော်တို့ right click left click ကိုကျွန်တော်တို့ဒီအတန်လေးနဲ့ကျွန်တော်တို့ record လုပ်ရှင်လို့ရှိရင်ဒီနေရာမှာမှန်ရှင်းထားပေးပါမှန်ရှင်းထားပေးရမှာဖြစ်ပါတယ်တကယ်လို့မထားရင်လည်းမထားလို့ရပါတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ okay ပေါ့နော် okay ကိုထားပေးလိုက်ရမှာဖြစ်ပါတယ်သူ့ကိုကျွန်တော်တို့ခဏခေါက်ထားခြင်းဒီကောင်လေးနဲ့ကျွန်တော်ခေါက်ထားလို့ရတယ်ကျွန်တော်ပြန်ပိတ်ရှင်ဆိုရင်ဒီမှာ close ကနေတော်လို့ရတယ်ဒီကလို့ကျွန်တော်တို့ record လုပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီ open output folder ကိုဖွင့်ရမှာမယ်ဒီပါ open output folder ကိုဖွင့်လိုက်လို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီ software ဒီ record လုပ်ထားတဲ့ video file တွေအကုန်လုံးဒီထဲမှာရောက်လာမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါဆိုရင်တော့ဒီ Badicam software လေးရဲ့အသုံးဝင်ပုံလေးကိုတကယ်ချင်းနဲ့နားလည်သဘောပေါက်မယ်လို့မျှော်လင့်ပါတယ်ခင်ဗျာဒီ software ရဲ့ link ကိုလည်းကျွန်တော်အောက်မှာရှာပေးထားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျေးဇူးအားပေးတဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာ